သူကတော့ကမ္ဘာအတော်ဆုံးကြေးစားလူသက်သမားပါမီတာ300အကွာဝေးမှာရှိတဲ့လှုပ်ရှားနေတဲ့ပြစ်မှတ်ကိုတောင်ကြိုတင်တွက်ချက်ပြီးအလွဲအချော်မရှိအသေးချာပစ်ခတ်နိုင်သူပေါ့ညံရီအလွန်မြင့်မားတာကြောင့်တစ်မျိုးလုံးအတိုင်းအတာနဲ့ပိုက်စိတ်တိုက်လိုက်လံဖမ်းဆီးနေချိန်မှာတောင်အေးဆေးလွတ်မြောက်အောင်ရှောင်တိန်နိုင်ခဲ့ပါတယ်ဒါတင်မကသေးပါဘူးသူကတခြားလူတစ်ယောက်တွင်ကိုလုံးဝခွဲမရအောင်ရုပ်ဖြတ်နိုင်တယ်လို့လေယူလေသိမ့်တဲ့အမူအရာတွေကိုပါထပ်တူကြအောင်တူပနိုင်တာကြောင့်ရင်းနှီးတဲ့သူတွေတောင်သူ့ကိုလုံးဝမမိမှာမဟုတ်ပါဘူးဒါပေမဲ့အခုတစ်ခေါက်မစ်ရှင်ပြီးသွားတဲ့အချိန်မှာတော့သူ့ဘဝမှာအလုပ်လုပ်ရအခက်အခဲဆုံးအလုပ်ရှင်နဲ့ကြုံတွေ့လိုက်ရပါတော့တယ်ရစရာရှိတဲ့နောက်ဆုံးလက်ကျန်ငွေကိုတောင်းလိုက်တဲ့အခါအလုပ်ရှင်ရဲ့ပြန်စာကြောင့်ဂျာကုတ်တယောက်ဒေါသထွက်လွန်လို့ရေတောင်ရဲမိသွားပါတယ်ဆိုင်နဲ့အဲ့ဒီစကလုံးတွေကိုကြည်ရင်လည်းပဲဂျာကုတ်ကစိတ်အေးထားပြီးကြီးငြိမ်မှုကိုထိန်းထားနိုင်ခဲ့ပါတယ်ထိတ်တန်းလူသက်သမားတယောက်ကိုလာကစားရင်ဘာဖြစ်မလဲဆိုတာကိုအဲ့ဒီအလုပ်ရှင်မကြခင်သိစေရမှာပေါ့ကံကောင်းတာတစ်ခုကတော့အလုပ်ရှင်ကလုပ်ကြံမှုမစခင်ကတည်းကစီယံငွေကိုအရင်လွှဲပေးထားတာပါပဲဒါကြောင့်ဂျာကုတ်ဟာအွန်လိုင်းဘဏ်စနစ်ထဲကိုဝင်ပြီးဒီငွေတွေဘယ်ကလာလဲဆိုတာစုံစမ်းဖို့ဘဏ်ရဲ့ customer service ကိုဆက်သွယ်လိုက်ပါတယ်ဘဏ်ဘက်ကအကောင့်ပိုင်ရှင်ကဘယ်သူလဲဆိုတာအတိအကျမပြောနိုင်ပေမဲ့ငွေလွှဲလိုက်တဲ့နေရာကဂျာမနီနိုင်ငံမြူးနစ်မြို့ကဖြစ်တယ်ဆိုတာကိုတော့သိလိုက်ရပါတယ်ဂျာကုတ်လုပ်ကြံခဲ့တဲ့နိုင်ငံရေးသမားကလည်းမြူးနစ်မြို့ကဖြစ်နေတာကြောင့်အလုပ်ရှင်ဟာအဲ့ဒီနိုင်ငံရေးသမားနဲ့နှိစက်တဲ့လူတစ်ယောက်ဖြစ်ဖို့များနေပါတယ်သူ့ရဲ့ဇနီးနဲ့မိသားစုဝင်တွေမနက်စာစားနေကြတော့မှပဲဂျာကုတ်ကအဝတ်စားတွေထုတ်ပိုးပြီးထွက်ခွာဖို့ပြင်ဆင်ပါတော့တယ်အဲ့ဒီနေ့ကသူတို့ကလေးရဲ့မွေးနေ့ဖြစ်တာကြောင့်သူ့ဇနီးကတော့စိတ်ပြက်နေတာထင်ရှားပါတယ်ဒါပေမဲ့လည်းသူမယောက်ျားဒီလိုရုတ်တရက်ကြီးထွက်သွားတတ်တာဒါပထမဆုံးအကြိမ်တော့မဟုတ်ပါဘူးဒါကြောင့်ဇနီးဖြစ်သူကပဲသူ့ကိုလေစိတ်အထိလိုက်ပို့ပေးဖို့ဆုံးဖြတ်လိုက်ပါတယ်ဂျာကုတ်လည်းဇနီးဖြစ်သူရဲ့စေတနာကိုမငင်းချင်တာကြောင့်သဘောတူလိုက်ပြီးI love you. I love you too. ဇနီးဖြစ်သူကားမောင်းထွက်သွားတာကိုကြည့်ပြီးတဲ့နောက်မှာတော့ဂျာကုတ်ကလေစိတ်ထဲကိုမဝင်သွားပါဘူးအဲ့ဒီအစားလူကြိုတဲ့နေရာကိုရှောက်သွားပြီးတက္ကစီတစ်စီးကိုတားလိုက်ပါတယ်ပြီးတော့မြို့လယ်ခေါင်မှာရှိတဲ့သူ့ရဲ့လျှို့ဝှက်သူလောင်ခန်းစီကိုဦးတည်သွားခဲ့ပါတယ်အဲ့ဒီအခန်းထဲမှာတော့နိုင်ငံကူးလက်မှတ်ပေါင်းဒါဇင်နဲ့ချီပြီးရှိနေတယ်လို့ယူရိုငွေအမြောက်များလည်းရှိနေတာပါအားလုံးအစင်သင့်ဖြစ်ပြီဆိုတာနဲ့သူကတခြားတက္ကစီတစ်စီးကိုထပ်စီးပြီးယထာဘူတာယုံစီကိုထွက်ခွာခဲ့ပါတယ်အဲ့ဒီအချိန်မှာပဲသူ့ဇနီးကမြို့ထဲမှာဈေးဝယ်နေတာပါသူမဟာတက်စီပေါ်မှာထိုင်နေတဲ့သူမရဲ့ယောက်ျားကိုတိုက်ဆိုင်မြင်တွေ့လိုက်ရပါတယ်တေချာကြည့်ဖို့အချိန်မရလိုက်ပေမဲ့ရင်းနှီးနေတဲ့ဘေးဆောင်အတွင်ပြင်ကိုတော့သူမဘယ်တော့မှမှားမှာမဟုတ်ပါဘူးဒါကြောင့်သူမကဖုန်းဆက်ကြည့်ပေမဲ့ဖုန်းကပိတ်ထားပြီးသားဖြစ်နေပါတယ် Hi, this is Charles. Please leave a message and I'll get back to you. မကြခင်မှာပဲဂျာကုတ်တယောက်ဂျာမနီနယ်စပ်ကိုဖျက်ကျော်ဝင်ရောက်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲရေရောလာတဲ့အလုပ်ရှင်ကသူ့ကိုနောက်တစ်ချိန်ထပ်မံဆက်သွယ်လာပြန်ပါတယ် I've spoken to my colleagues and we feel there's a deal to be done. But we need to meet in person to work out the details. အလုပ်ရှင်ကအလုပ်ကိစ္စအပြီးတက်ဖို့အတွက်48နာရီအတွင်းလူချင်းတွေ့ဆုံမှုတောင်းဆိုလာပြီးအကယ်၍သူညှင်းဆန်ရင်တခြားလူတစ်ယောက်ကိုငှားရမ်းမယ်လို့ချင်းချောက်လာပါတယ်။ American Dollar တန်းချီတန်တဲ့အလုပ်တစ်ခုဖြစ်နေတာကြောင့်ဂျာကုတ်တစ်ယောက်တေချာစဉ်းစားပြီးနောက်ဆုံးမှာတော့အလျှော့ပေးလိုက်ပါတယ် Hello. You'll have to come to me. I'll look forward to it. သူ့ရဲ့အဓိကရည်ရွယ်ချက်ကကလဲစားချေဖို့ဖြစ်တာကြောင့်တခြားနေရာတွေကိုသွားဖို့စိတ်မပါပါဘူး။ဒါကြောင့်တွေ့ဆုံမဲ့နေရာကိုမြူးနစ်မြို့မှာပဲတတ်မှတ်လိုက်ပါတယ်။အလုပ်ရှင်ဟာမကြခင်မှာပဲအဲ့ဒီမြို့ကိုရောက်ရှိလာခဲ့ပါတယ်။သူမဟာချိန်ထားတဲ့စားတောက်ဆိုင်မှာခဏထိုင်နေပြီးနောက်စပွဲထိုးတစ်ယောက်စီကနေစားအိတ်တဲ့အိတ်ကိုလက်ခံရရှိခဲ့ပါတယ်။ပြီးတာနဲ့သူမဟာဆိုင်ကနေထွက်ပြီးညွှန်ကြားထားတဲ့နေရာစီကိုဦးတည်သွားပါတော့တယ်။တကယ်တော့ဂျာကုတ်ကစားတောက်ဆိုင်ပြင်ဘက်မှာကလေးကစောင့်ကြည့်နေခဲ့တာပါထိပ်ပြောင်တဲ့လူကြီးတစ်ယောက်အတွင်ရုပ်ဖြတ်ထားတဲ့သူကထိုမျိုးသမီးနောက်ကိုတကောက်လိုက်ပါသွားခဲ့ပါတယ်။လူစီကားတဲ့လမ်းမတွေပေါ်မှာလိုက်သွားရင်သူမတစ်ယောက်တည်းလာတာဟုတ်မဟုတ်ကိုတေချာအောင်အရင်စစ်ဆေးတာပါ။ဘေးကင်းနေဆိုတာတေချာမှသာသူကလူလုံးပြဖို့ရွေးချယ်လိုက်ပါတယ်။ Keep looking straight ahead. ဂျာကုတ်ကညှိနှိုင်းဖို့အတွက်သူမဘေးမှာဝင်ထိုင်လိုက်ပါတယ်။အဲ့ဒီမျိုးသမီးကသူမဟာဒီအလုပ်ရဲ့နောက်ွယ်ကကျိုးကင်သူကိုစားလာရောက်ညှိနှိုင်းပေးရတဲ့ဂျာခံလူတစ်ယောက်သာဖြစ်ကြောင်းဝန်ခံလိုက်ပါတယ်။ American Dollar တန်းတရာဆိုတာကများလွန်းတာကြောင့်သူတို့ကဂျာကုတ်ကိုတန်း90နဲ့ငှားချင်နေကြတာပါဂျာမန်အမတ်လောင်းတအူးကိုလောက်ကျန်တုန်းကတော့သူ9တန်းယူရိုပဲရခဲ့တာဖြစ်လို့ဒီလောက်ချမ်းသာတဲ့အလုပ်ရှင်မျိုးနဲ့သူတစ်ခါမှအလုပ်မလုပ်ဖူးခဲ့ပါဘူးဒီလောက်ကြီးမားတဲ့ပမာဏကိုစိတ်ဝင်စားသွားတာကြောင့်နောက်ဆုံးမှာတော့ဂျာကုတ်ကအဲ့ဒီဈေးနှုန်းကိုလက်ခံလိုက်ပါတယ်ငွေတစ်ဝက်ကိုအကျိုးပေးရမယ်ကျန်တဲ့တစ်ဝက်ကိုတော့အလုပ်ပြီးမှပေးရမယ်မရဘူးတစ်ဝက်အကျိုးပေးဖို့ကတော့အဆင်မပြေဘူးဒါပေမဲ့စတင်တဲ့ကြေးအနေနဲ့ဒေါ်လာတန်း20ကိုတော့ကျွန်မအခုချက်ချင်းပေးနိုင်ပါတယ်အဲ့ဒီနောက်မှာတော့အမျိုးသမီးကပိုပြီးတင်းကျပ်တဲ့စီကံချက်တွေကိုတတ်မှတ်လိုက်ပါတော့တယ်ဂျာကုတ်အနေနဲ့ဒီအလုပ်ကို28ရက်နေ့မတိုင်ခင်အပြီးတက်ရမှာပါဒီလိုအလုပ်ရှင်ကြီးကိုလက်လွတ်မခံချင်တာကြောင့်သူကထပ်မံအလျှော့ပေးလိုက်ပါတယ်ဒီလိုနဲ့ပဲဂျာကုတ်ဟာမဖြစ်နိုင်တဲ့လောက်နှီးပါခက်ခဲတဲ့မစ်ရှင်တစ်ခုကိုလက်ခံလိုက်ပါတော့တယ်နောက်အဆက်အသွယ်လုပ်ရင်လုပ်ကြံရမယ်ပြစ်မှတ်ရဲ့လျှို့ဝှက်နာမည်ကို Rodin လို့သုံးကြတာပေါ့ Rodin In future communications, we'll use the code name Rodan for the target.
Hold on. Very good. And we'll need a code name for you, too. Why not the Jackal? အလုပ်ရှင်နဲ့လမ်းခွဲပြီးနောက်ဂျက်ကယ်ဟာမြူးနစ်မြို့ကဒေတာခံဘဏ်တစ်ခုကိုသွားပါတယ်လွန်ခဲ့တဲ့နှစ်ပတ်ကသူ့ရဲ့အရင်အလုပ်ကစပုံငွေဟာဒီအကောင့်ထဲကိုလွှဲဝင်လာခဲ့တာပါဘဏ်ကနေငွေလွှဲပေးတဲ့ကုမ္ပဏီရဲ့နာမည်ကိုပေးခဲ့ပါတယ်ဂျက်ကယ်ဟာသူ့ရဲ့လှုပ်ဝက်အိမ်စီချက်ချင်းပြန်ပြီးအဲ့ဒီကုမ္ပဏီကိုအွန်လိုင်းမှာရှာဖွေပါတော့တယ်အဲ့ဒီကုမ္ပဏီဟာနယ်သာလန်မှာမှတ်ပုံတင်ထားတဲ့မိခင်ကုမ္ပဏီတစ်ခုရဲ့လက်အောက်ခံကုမ္ပဏီဖြစ်နေတာကိုသူသိလိုက်ရတယ်ပြီးနောက်နယ်သာလန်ရဲ့စီးပွားရေးမှတ်ပုံတင် website တွေကိုထပ်ဖွင့်ကြည့်တဲ့အခါအဲ့ဒီနယ်သာလန်ကုမ္ပဏီကိုလည်းပြင်သစ်အခြေစိုက်တခြားမိခင်ကုမ္ပဏီတစ်ခုကပိုင်ဆိုင်ထားပြန်တာကိုတွေ့ရပါတယ်ပြင်သစ်ကုမ္ပဏီမှတ်တမ်းတွေကိုထပ်မံရှာဖွေတဲ့အခါမှာတော့ရင်းရဲ့အပေါ်မှာတတိယမြောက်ကုမ္ပဏီတစ်ခုရှိနေပြန်တာကိုဖော်ထုတ်နိုင်ခဲ့ပါတယ်စတုထမြောက်မိခင်ကုမ္ပဏီအထိခြေရခံမိပြီးတဲ့နောက်ဂျက်ကယ်ဟာသူ့ရဲ့စုံစမ်းရေးနည်းလမ်းကိုပြောင်းလဲဖို့ဆုံးဖြတ်လိုက်တယ်သူဟာကုမ္ပဏီတွေရဲ့ဖောက်ဖျက်မှုမှတ်တမ်းတွေကိုစုဆောင်းထားတဲ့ whistleblower website တစ်ခုမှာရှာဖွေကြည့်လိုက်တဲ့အခါအဲ့ဒီကုမ္ပဏီဟာလွန်ခဲ့တဲ့အနှစ်20ကတည်းကဖျက်သိမ်းခံထားရတာကိုတွေ့လိုက်ရပါတယ်ကံကောင်းတာကဝန်ထမ်းရေးရာဖိုင်တွေကတော့ပျက်စီးမသွားဘဲကျန်ရှိနေပါသေးတယ်ဂျက်ကယ်ဟာဒရိုက်တာဖွဲ့ဝင်တွေရဲ့နာမည်တွေကိုတစ်ခုချင်းစီရွေးထုတ်လိုက်ပြီးအဲ့ဒီအထက်ကနာမည်တစ်ခုကိုတုံးပြီးလက်ရှိအဲ့ဒီလူစီမံခန့်ခွဲနေတဲ့တခြားဂျာမနီကုမ္ပဏီတစ်ခုကိုလိုက်လံစုံစမ်းပါတော့တယ်အဲ့ဒီကုမ္ပဏီရဲ့တရားဝင် website ပေါ်မှာတော့သူတို့ရဲ့နှစ်ပတ်လည်ပါတီပွဲတက်ပုံတွေကိုတွေ့လိုက်ရတယ်တက်ပုံတွေကိုတပုံချင်းစီတိတိကျကျလိုက်ကြည့်နေရင်းနဲ့ဂျက်ကယ်ဟာအရန်ကိုရင်းနှီးနေတဲ့မျက်နှာတစ်ခုကိုကွက်ကွက်ကွင်းကွင်းမှတ်မိသွားပါတော့တယ်အဲ့ဒီမျက်နှာကတော့သူခုနတင်လှုပ်ကြံတက်ဖြတ်ခဲ့တဲ့နိုင်ငံရေးသမားရဲ့သားအရင်ဖြစ်နေပါတော့တယ်